ဆလပီယောနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းတစ်ခုကကြတော့ BNN နိုင်ငံမှာပြီးခဲ့တဲ့တစ်ပတ်ပေါ့နော်ဒီတောက်ကြနေတော့ပျောက်ဆုံးသွားခဲ့တဲ့လေရင်နဲ့ဆိုင်တဲ့ဒါသတင်းအကြောင်းအရာပေါ့နော်ဒီပျောက်ဆုံးလေရင်ကိုဆိုလို့ရှိရင်ဒီမှာရှာဖွေတွေဆောင်ရနေတယ်ဆိုတဲ့သတင်းအကြောင်းအရာပါ BNN ရဲ့အလားပိုင်းတွေကဒီတောက်ကြနေတော့ကပြန်တန်းနေချိန်မှာဆက်သွယ်ပြတ်တောက်ပြီးတော့ပျောက်ဆုံးသွားခဲ့တဲ့ BNN စစ်တပ်ရဲ့ရှာဖွေလေရင်ကိုဆိုရင်ဒီရှာဖွေဓာတ်တွေလုံဆောင်နေပြီဆိုပြီးတော့နိုင်ငံပိုင်းသတင်းမီဒီယာတွေကနေဖော်ပြထားပါတယ်အခုလိုပျောက်ဆုံးနေတဲ့ BNN စစ်တပ်ရှာဖွေလေရင်လို့ဒါယူဆရတဲ့ဒီလင်ရနေပြောပေါ့နော်ထွက်ကြထားတဲ့ CEO ဖိတ်ထားတဲ့အကွက်တွေဒါတွေကိုလည်းပဲရှာဖွေတွေ့ထားတယ်ဆိုပြီးတော့ BNN ကာကွယ်ရေးဝန်ကြီးဖြစ်တဲ့ Fan Ban Jian ကနေပြီးတော့လည်းပဲပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်ဒီလိုတက်စီယူဖိတ်ထားတဲ့အကွက်တွေကိုဆိုရင် Bash Lavijun အရှိတောင်ဘတ်ရေးမိုင်း18မိုင်အကွာမှာပြီးခဲ့တဲ့တင်းငွေနေနေတုန်းကရှာတွေ့ထားတာဖြစ်ပါတယ်လေရင်ကတော့တုံကင်ပင်လယ်ကွေးက Bash Lavijun အနောက်တောင်ပိုင်းရှင်းမိုင်40အကွာမှာတောက်ကြနေတော့ကပြန်တန်းနေစဉ်ပျောက်ဆုံးသွားတာလည်းဖြစ်ပါတယ်။ရာသီဥတုဆိုးရွားနေတာကတော့ရှာဖွေရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေကိုတကယ်ကိုအခက်တွေ့နေစေရလို့လည်းသိရပါတယ်။ဒီမှာဆိုရင်ဒီပျောက်ဆုံးနေတဲ့လေရင်ကိုရှာဖွေဖို့အတွက်လေရင်42စီးရင်းပေါ့နော်ရင်း42စီးကိုနေရာချပေးထားပြီးတော့ပြီးခဲ့တဲ့ဒီစနေနေ့တော့ဆိုရင်လည်းပဲဒါနောက်ထပ်ပေါ့နော်73စီးကိုထပ်မံတိုးမြင့်ထားတယ်ဆိုပြီးတော့လည်းပဲဝန်ကြီးကပြောဆိုပါတယ်ရှာဖွေလုပ်ငန်းတွေမှာဒီဆိုနာစနစ်3တင်မောတွေကိုအသုံးပြုဖို့အတွက်ကယ်ဆယ်ရေးအဖွဲ့တွေကိုလည်းပဲညွှန်ကြားထားတယ်ဆိုပြီးတော့ဝန်ကြီးကတော့ဆိုထားပါတယ်။ဒီမှာဆိုရင်ကယ်ဆယ်ရေးအဖွဲ့တွေအနေနဲ့ပေါ့နော်ပျောက်ဆုံးနေတဲ့လေရင်ရဲ့ပြန်တမ်းမှုအချက်လက်မှတ်တမ်းတင်ဆက် Black Box ဒါနဲ့ပတ်သက်ပြီးတော့ Black Box နဲ့ပတ်သက်ပြီးတော့ရှာဖွေတဲ့နေရာမှာ Public လေကြောင်းပညာရှင်တွေနဲ့ပူးပေါင်းဆောင်ရွက်တင်တယ်ဆိုပြီးတော့လည်းပဲဝန်ကြီးဖြစ်တဲ့ဒီ Fan Van Gian ကနေပြီးတော့လည်းပဲပြောဆိုထားပါတယ်ခင်ဗျ။ဟုတ်ပါတယ်ဒီရှာဖွေလေရင်ကတော့ပြီးခဲ့တဲ့တစ်ပတ်က Vietnam ကမ်းလွန်မှာတိုက်လေရင်တစ်စင်းပြတ်ကျခဲ့ပြီးတဲ့နောက်မှာဆိုရင်ပျောက်ဆုံးနေတဲ့လေရင်မှုတအုပ်ကိုရှာဖွေဖို့အတွက်ပြီးခဲ့တဲ့တောက်ကြနေတော့ကလူ၉ဦးလိုက်ပါပြီးပြန်တန်းနေစင်မှာပဲအဆက်အသွယ်ပြတ်သွားခဲ့တာလည်းဖြစ်ပါတယ်